logic ကနှစ်ယောက်ချင်းလည်းပြောရမယ်တယောက်ချင်းလည်းပြောအောင်လေးရမယ်အဲ့လိုဆိုတော့ငါရဲ့ကံတရားတွေပေါ့နော်ဟိုကိုတစ်စိမ့်ညိမ့်မှာလို့ဖြစ်ရင်လည်းဖြစ်မယ်မဖြစ်ရင်လည်းတယောက်တည်းကိုပြောအောင်နေမှာပဲအာပန်းမင်လေးရှိရယ်ကြောင်းလေးရှိရယ်အိမ်မှာကြောင်းလေးရှိရယ်နောက်ပြီးတော့လဲစရာအလှပရှုခင်းတွေရှိရယ်သဘာဝတရားပေါ့နော်သဘာဝတရားရှိရယ်စာအုပ်တွေရှိရယ်အဲ့လိုမျိုးဆိုတော့ဘဝကလုံးမယ်ဆိုလုံးစရာတွေအများကြီးกว่าတိလားလက်ရှိရတော့အခု next stage show တွေဖိရင်လဲသွားဖြစ်တယ်။နောက်ပြီးတော့ရိုက်ထားတဲ့ဇလန်းတွဲလေးတွေလည်းရှိရယ်။အဲမပြသေးရည်ပေါ့နော်မပြသေးရလည်းရှိရယ်။ရုပ်ရှင်စကားကြီးတစ်ခုမှလည်းပါဝင်ပြုဆောင်ထားပါတယ်ဟုတ်။ဖိရင်ရ next stage show တွေလည်းသွားဖြစ်တယ်။စိုက်မွှင်းမွဲတို့နောက်ပြီးတော့ပွဲတက်လေးပွဲတွေလည်းတက်ဖြစ်တယ်ပေါ့နော်။လန်ဟားရည်ဆိုလည်းတက်ဖြစ်တယ်ဟုတ်။အဲလောလောဆယ်ကိုပိုင်တန်စင်ကမလုပ်ဖြစ်သေးဘူးပေါ့နော်မလုပ်ဖြစ်သေးပဲနဲ့အိမ်ရညီမလေး DJ ပေါ့ DJ Kitty Sophia ကအဲနဲ့တွဲပြီးတော့သင်းလေးတွေဆိုဖြစ်တယ်ပေါ့ဟုတ်။ခံစားမိရဲ့အဲ့လိုမျိုးလေးလည်းကြိုက်တယ်နောက်ပြီးတော့အခုနောက်ပိုင်းကိုကိုရိုင်ကမြူးတာလေးတွေအာ DJ နဲ့အာ remix လုပ်ထားတဲ့သင်းလေးတွေတဲ့မှာအဲ့လိုမျိုးလေးကြိုက်တယ်ဆိုတော့လေအဲ့လိုမျိုးလေးဆိုရတာပိုသဘောကျတယ်ပိုကြိုက်တယ်ပေါ့နော်ကိုရုပ်ကလည်းအနောက်တိုင်းလဲဆန်းနေကလစင်ဆိုလဲမမအောင်ပေါ့နော်အဲ့လိုမျိုးဆိုတော့လဲအဲဘယ်လိုပြောရမလဲအဲ့ဒါတော့ကိုရုပ်ကကိုကိုဘယ်တော့မှလေအရင်ဟိုဘယ်လိုပြောမလဲခုခုတော့ main ကလေးတွေဆိုတာတဲ့မှာများသောအားဖြင့်စိတ်တိုင်းမကြရလေးပေါ့တခုခုလိုအပ်နေရမျိုးလေးတော့အမြဲတမ်းစိတ်ထဲမှာရှိနေတာပေါ့နော်အဲ့လိုမျိုးလေးပေါ့ကိုယ်လည်းအိန္ဒိယလုတ်ပြန်လာကြိုက်စိုက်ပါအိန္ဒိယလုတ်ကြိုက်တယ်ကလစင်လေးတွေလည်းသဘောကျတယ် attractive ဖြစ်တယ်လို့ထင်တာပေါ့နော်အမှန်ပြောရရင်တော့အရင်ရောမကြည့်ဖြစ်ဘူးတယောက်ချင်းစီရောအရင်ရောမကြည့်ဖြစ်ဘူးဒါပေမဲ့လည်းဘယ် main ကလေးကိုမဆိုပေါ့နော်ယောက်စားလေးဘက်ကဒီလိုမျိုးတံမိုးထားပြီးတော့အဲချစ်ခွင်လေးပန်နေဆိုတာက main ကလေးတယောက်ရဲ့တံမိုးပဲလေဘဝတသက်တာမှာလည်းသူတို့ရဲ့ couple အတွက်အမတ်တရားရင်ဖြစ်စေတယ်ပေါ့နော်ဒါတကယ်ကိုဘဝမှာမမြင်ရတဲ့အမတ်တရားရင်မှာပါတယ်ဆိုတော့ဘယ် main ကလေးပဲဖြစ်ဖြစ်ဟိုဘသူ့ကိုမဆိုအနုပညာရှင်မရဲ့လို့မဟုတ်အပြင် main ကလေးမရဲ့လို့မဟုတ်ဒီလိုမျိုးတံမိုးထားခြင်းခံရရဲဆိုရင်ကိုကဝမ်းသာတယ်ဘသူ့အတွက်မဆိုဝမ်းသာတယ်ပေါ့နော်ဟုတ်ကဲ့ဝမ်းသာအားကြရုံနဲ့ဒါကိုဝမ်းသာပါတယ်အားတော့မကြသေးဘူးမကြသေးစာဒီလိုကိုကကြမလို့လဲဆိုတော့ဗာတယောက်ထဲလဲပြောအောင်နေတယ်တကယ်လို့နှစ်ယောက်ဖြစ်သွားမယ်ဆိုရင်လည်းပြောရမယ်ကိုရဲ့ logic ကြီးပေါ့နော်ကိုရဲ့ logic ကနှစ်ယောက်ဖြစ်ရင်လည်းပြောရမယ်တယောက်ထဲလဲပြောအောင်နေရမယ်အဲ့လိုဆိုတော့ဒါရီကကံတရားတွေပေါ့နော်ဟိုကိုတစ်စိမ့်ညိမ့်မလို့ဖြစ်ရင်လည်းဖြစ်မယ်မဖြစ်ရင်လည်းတယောက်ထဲကိုပြောအောင်နေမှာပဲအာပန်းမင်လေးရှိရယ်ကြောင်းလေးရှိရယ်အိမ်မှာကြောင်းလေးရှိရယ်နောက်ပြီးတော့လဲစရာအလှပရှုခင်းတွေရှိရယ်သဘာဝတရားပေါ့နော်ဘဝတရားရှိရယ်စာအုပ်တွေရှိရယ်အဲ့လိုမျိုးဆိုတော့အဲဘဝကလုံးလုံးမယ်ဆိုလုံးစရာတွေအများကြီးกว่าတိလားဒီအိမ်အောင်သားမွေးကိစ္စကြီးတခုလည်းမဟုတ်ဘူးเนาะအဲ့လိုမျိုးဆိုတော့အဲဘယ်လိုပြောမလဲလုံးစရာအများကြီးဆိုတော့ကိုက single အဖြစ်ရက်တည်မယ်ဆိုရင်ရက်တည်လို့ရတယ်ပျော်အောင်နေတတ်တယ်တကယ်လို့ married life ကိုရွေးချယ်မယ်ဆိုရင်လည်းအဲ့ဒါလည်းကိုတကယ်ဟိုဒီအသက်အရွယ်မှာဟိုလက်တွဲမဲ့သူဖြစ်တဲ့အတွက်အဲ့ဒါလည်းပျော်ရမယ်လို့ပဲအဲစိတ်ထဲမှာသတ်မှတ်ထားရယ်ပေါ့เนาะဘလို့ရပဲဖြစ်ဖြစ်ခုနပြောသလိုပေါ့ယောက်ျားလေးတယောက်ဖြစ်တယ်ဆိုရင်ကလေးကကိုယ့်ဘက်ကနေမိန်းကလေးတယောက်လည်းရှိမှာမမမမက်ရက်တိပေးနိုင်ရမယ်အကယ်လို့ရက်တိပေးတာမျိုးမဟုတ်ရင်တောင်မှအဲ့မိန်းကလေးရဲ့အနောက်ကိုတော့မရောက်စေခြင်းကိုသတ်မှတ်ထားတဲ့သိရမလားဟိုလေးစားထိုက်တဲ့ယောက်ျားတယောက်ဆိုတာလေမိန်းမတယောက်နဲ့အရှိရောမရောက်ရင်တောင်မှ level run မှာတော့ရှိနေရမယ်အဲ့မိန်းမအနောက်ကိုရောက်နေရဆိုရင်တော့ကိုကတော့အဲ့ဒါကိုလေးစားထိုက်တဲ့ယောက်ျားလို့မတတ်မှတ်ဘူးပေါ့နော်ဒါတော့ကိုယ်ခံယူချက်ပါအခြားမျိုးသမီးတွေအတွက်တော့မပြောတတ်ဘူးပေါ့နော်အဲ့ဒါတော့မဆိုင်ပါဘူး relationship တစ်ခုပြတ်သွားတယ်ဆိုလို့ရှိရင်အဲဘသူနစ်နာတယ်ဆိုတာကတော့ကိုယ်ကန်ရှင်နေပဲတည်မှာပေါ့နော်ဒါပေမဲ့သူတို့ချက်ခဲ့တော့ကလည်းချက်ခဲ့ပြီးပြီးပြတ်သွားတဲ့အချိန်မှာလည်းလမ်းခွဲတင်လို့သူတို့လမ်းခွဲလိုက်ကြရပါပဲဆိုတော့လေအဲဘသူမှနစ်နာတယ်လို့တော့ကိုကတော့မတွေးထားဘူးပေါ့နော်ဒါစိတ်သဘောချင်းမတိုက်ဆိုင်လို့လမ်းခွဲလိုက်တာလည်းဖြစ်ရင်ဖြစ်မယ်အဲရှေ့ဆက်သွားလို့မဖြစ်နိုင်တော့တာလည်းဖြစ်ရင်ဖြစ်မယ်ပေါ့နော်အဲ့လိုအတွက်ကြောင့်အထူးကလေဟိုဘဝမှာပျော်ရွှင်အေးချမ်းမှုပဲလို့တာပေါ့နော်ဟိုလမ်းခွဲတာတွေမခွဲတာတွေထက်လေရှေ့ဆက်သွားမယ်ဘဝပေါ့နော်ရှေ့ဆက်သွားမယ်ဘဝရဲ့လက်ရှိပစ္စုပန်မှာရဲ့ပျော်ရွှင်အေးချမ်းနေရပြီပေါ့တချို့ကြာလဲရှေ့ဆက်သွားလို့မမရလေမရဘူးဆိုလမ်းခွဲလိုက်တာပိုသင့်မြော်ပါအဲချစ်တဲ့ပရိသတ်ကြီးကိုကျေးဇူးအများကြီးတင်ပါတယ်ဒီနေ့ဒီချိန်ထိအားပေးနေကြတဲ့အတွက်အဲအဲ့လိုမျိုးပေါ့နော်ဟိုအခုချိန်ထိ Chris ကိုအဲဘာပဲဖြစ်ဖြစ်အဲကောင်းမြင်တဲ့ဟိုကောင်းသောအမြင်ချစ်ခင်တဲ့စိတ်လေးနဲ့ကြည့်ပေးကြလို့ကျေးဇူးအများကြီးတင်ပါတယ်ဟုတ်